ရေဒီယိုအန်ယူဂျီကိုနားတော်တာဆင်နေကြတဲ့ပရိသတ်များရှင်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့သတင်းနဲ့အတူလူမှုစကားသံအစီအစဉ်ဖြစ်ပါတယ်။ဒီနေ့ဝါဆိုလာပြည့်နေ့မိုးရေတွေချာကနေမြန်မာနိုင်ငံအေဂျန်တာယာရှိဖို့ပြည်သူတွေကလေးစုတပ်ပုံရွှေတကုံစီရီတော်မြတ်ကြီးမှာဆုမွန်ကောင်းတောင်းခဲ့ကြပါတယ်။ဒီသတင်းကိုကိုမြင့်သူကပေးပို့ထားပါတယ်ရှင်။ဒီနေ့ဇူလိုင်လ20ရက်နေ့မှာကြာရောက်တဲ့ဗုဒ္ဓဘာသာဝင်တို့အထွတ်မြတ်ထားရာဝါဆိုလာပြည့်နေ့မှာရွှေတကုံစီရီတော်ကိုမိုးရေတွေချာကနေဖျားဖို့ပြည်သူတွေအများအပြားလာရောက်ခဲ့ပြီးမြန်မာနိုင်ငံအေဂျန်တာယာရှိဖို့ဆုတောင်းခဲ့ကြပါတယ်။ကြပန်းအနေနဲ့ဖျားဖို့လာရောက်သူအမျိုးသမီးကြီးတဦးကသူ့ဆူတောင်းဆူယူခဲ့ပုံကိုအခုလိုပြောပြပါတယ်။မြန်မာနိုင်ငံမှာဖြစ်တဲ့မကချင်းရသာချင်းညမမှာရှိပါသေးတယ်။အေးချမ်းသာရရှိပါသေးတယ်လို့ဆူတောင်းပါတယ်။မနေ့ကအာဇာနည်နေ့မှာပိတ်ထားခဲ့တဲ့ရွှေတကုံစီရီတော်အရှိတ်မုံနဲ့မြောက်ဖတ်မုံကိုဒီကနေ့ဝါဆိုလာပြည့်နေ့မှာပြန်လည်ဖွင့်လှစ်ထားခဲ့ပြီးဖျားဖို့ပြည်သူတွေဝါဆိုသင်ကန်းနဲ့အတူပန်းရေချမ်းစီမီဆက်ကလူရန်ကြသူအများအပြားလာရောက်ခဲ့ကြပါတယ်။ဝါဆိုလာပြည့်နေ့ဟာဗုဒ္ဓဘာသာအတွက်ထူးခြားတဲ့ဖြစ်စဉ်၅မျိုးစတင်ဖြစ်ပွားခဲ့တဲ့နေတူးနည်းမြတ်ဖြစ်တယ်လို့တိလရှင်ဆရာကြီးတပါးကအခုလိုမိန့်ဆိုပါတယ်။နေဦးနဲ့မြတ်ကတော့ငါးနှစ်ပေါ့ဆုံတာပေါ့နော်ပထမဦးဆုံးဓာတ်ရိုက်ခံတဲ့နေ့နော်ပဋိသင်္ဍေတဲ့နော်ပဋိသင်္တော်ထွက်ဓမ္မစဲသောတန်ကပေါ်တဲ့နေ့ကိုညမြတ်စွာဘုရားရဓမ္မသက်ကြတရားတော်ကိုခေါ်လိုက်တဲ့အတွက်သောတန်ကပေါ်တဲ့ကိစ္စညာနေပါလေအကုန်ပြီးမြောက်သွားတာပေါ့နော်။ဆရာလေးသီးသလောက်ပြပြတာပေါ့နော်။ဖျားဖူးလာရောက်ရာဆောင်နှံ၄ွယ်အနေနဲ့အရှိတ်ဘက်ဆောင်နှံကဖျားဖူးပြည်သူတွေအများဆုံးလာရောက်လေရှိပြီးဈေးတဲ့ဈေးဝယ်တွေနဲ့မပြတ်စည်းကားလေရှိပါတယ်။နိုင်ငံတော်မျက်နှာလိုတင်စားကြတဲ့ရွှေတကုံစီတော်မြတ်ကြီးကအနေနဲ့အရရက်ကဖျားဖူးတွေမပြတ်လာရောက်လေရှိသလိုအခုလိုနေတူးနေမြတ်တွေမှာလည်းဆူတောင်းဆူယူသူတွေအများပြားလာရောက်ဖူးမြော်လေရှိကြတာလည်းဖြစ်ပါရဲ့ရှင်။အခုတင်ဆက်ပေးခဲ့တဲ့မြေပြင်သတင်းအကြောင်းအရာတွေကိုတော့သတင်းတောက်ကိုမြင့်သူကပေးပို့ထားတာပဲဖြစ်ပါတယ်။